မြန်မာနှစ်သစ်ဦးကာလကစပြီးတော့အကြီးကျယ်ကြီးတဲ့ချမ်းသာကြွားမဲ့နေ့နဲ့တစ်ခုကိုအခုလိုဟောကိန်းထုတ်လာတဲ့နာမည်ကြီးပေတင်ဆရာမြန်မာနှစ်သစ်ကိုကူပြောင်းလာတဲ့ချိန်ကိုကြောက်လာပြီးဖြစ်တာကြောင့်ဘယ်နေ့နဲ့နေ့ကငွေကြီးတွေတလောက်စီဝင်လာပြီးဘယ်နေ့နဲ့နေ့ကတော့ကန်ဆာတာအညံ့နဲ့ရောက်နေကြမလဲဆိုတော့သိချင်နေကြတဲ့သူတွေရှိတယ်ဆိုရင်တော့နာမည်ကြီးပေတင်ဆရာကြီးတူဟောပြောပေးထားတဲ့အကြောင်းအရာကိုပြန်လည်ပြီးတော့တင်ဆက်ပေးကြပါမယ်ဆရာကြီးရဲ့ဟောပြောမှုတွေကအမှန်ကန်လွန်းလို့ဆရာကြီးရဲ့ဟောကိန်းကိုစောင့်မျှော်နေကြတဲ့သူတွေကလည်းအများကြီးပါပဲရှင်ဆရာကြီးကသူဟောပြောလာတဲ့အတွေ့အကြုံတွေကလည်းမနှဲလာတာမို့အခုလိုမျိုးမှန်ကန်စွာနဲ့ဟောကိန်းတွေထုတ်ပေးနေနိုင်တာဖြစ်ပါတယ်။အခုလည်းဒီမြန်မာတို့ရဲ့နှစ်သစ်ကာလမှာကျောင်းကချမ်းသာလာမယ့်နေ့နဲ့အကြောင်းဟောကိန်းထုတ်ထားပါတယ်နော်။အရင်လိုမဟုတ်ပဲနေ့နဲ့တစ်ခုတည်းကိုသာအတိအကျဟောကိန်းထုတ်ထားတာမို့ပရိသတ်တွေကိုယ်တိုင်ပါနေမလားဆိုတာလိုက်ပါပြီးတော့ကြည့်ရှုပေးပါအောင်ရှင်။မြန်မာနှစ်သစ်ကစားလို့အကြီးကျယ်ကြီးတဲ့ချမ်းသာကြွားမယ့်နေ့နဲ့ကတော့အားလုံးချစ်ကြတဲ့အားလုံးသိကြတဲ့အင်္ဂါသားသမီးတွေပဲဖြစ်ပါတယ်။အင်္ဂါသားသမီးတွေအားလုံးကအခု2026မှာအပြိုင်ဆိုင်များမှာဖြစ်တယ်လို့ရုန်းကန်လှုပ်ရှားမှုများမယ့်အချိန်ကာလလည်းဖြစ်တယ်ဆိုပြီးတော့ဆရာကြီးကပြောထားပါတယ်။ဒီလိုရုန်းကန်လှုပ်ရှားမှုတွေကပဲအင်္ဂါသားသမီးတွေရဲ့ဘဝကိုအကြီးကျယ်တိုးတက်ပြောင်းလဲမယ့်နှစ်တစ်နှစ်ဖြစ်စေမှာပါ။အတိုက်ခိုက်အပြိုင်ဆိုင်များတဲ့ဂျားတွေကမှအောင်မြင်မှုဆွေးကူးရယူနိုင်မယ့်နေ့နဲ့နေ့ဖြစ်တာကြောင့်လည်းဘလို့အခက်ခဲအတားအဆီးမျိုးရှိနေပါစေဒီနှစ်ကတော့အောင်မြင်မှုတွေဆွေးကူးရရှိနိုင်မယ့်နှစ်ကာလဖြစ်ပါတယ်။အထူးသဖြင့်အင်္ဂါသားသမီးတွေအနေနဲ့ကဒီနှစ်ကအိုးအိမ်တိုက်တာတိုက်ခန်းအစရှိသဖြင့်အိမ်ချမ်းမြေလက်ဝယ်ပိုင်ဆိုင်ကိန်းတွေလည်းရှိတတ်ပါတယ်။အိမ်ချမ်းမြေဝယ်ယူဖို့စိတ်ကူးထားတဲ့သူတွေရှိတယ်ဆိုရင်တော့ဒီနှစ်ကတော့လုံးဝကိုတေချာပေါက်လက်ဝယ်ရောက်ရှိတော့မယ့်နှစ်တစ်နှစ်ဖြစ်ပါတယ်။အရင်ကကြင်ကြာနေတဲ့ငွေဝင်လန်းတွေကလည်းဒီနှစ်မှာအစင်ပြေချုံးမွေ့စွာနဲ့ရရှိပိုင်ဆိုင်လိမ့်မယ်ဆိုပြီးတော့ဆရာကြီးကဟောပြောပေးထားပါတယ်။တခုရှိတာကဘာဟာဘုတ်နှစ်ကျွန်းတဲ့နှစ်ဖြစ်တာကြောင့်အင်္ဂါသားသမီးတွေအနေနဲ့ရုန်းကန်လှုပ်ရှားရမယ့်နှစ်ဖြစ်တယ်လို့လည်းဆရာကြီးကပြောထားပါတယ်။ဒါပေမဲ့အဲ့ဒီရုန်းကန်လှုပ်ရှားမှုကြားတွေကနေအင်္ဂါသားသမီးတွေအနေနဲ့တိုးတက်အောင်မြင်မှုရရှိမယ့်နှစ်ဖြစ်တယ်လို့လည်းသိရပါတယ်ရှင်။အခက်အခဲအနောက်ရှက်များလေးအောင်မြင်မှုကြီးလေးပဲဖြစ်ပါတယ်။အထူးသဖြင့်ဒီနှစ်ကအင်္ဂါနေ့နဲ့ပိုင်ရှင်တွေအနေနဲ့သူများနဲ့ရှင်ရင်မဲ့ဆိုရင်လည်းအောင်မြင်မှုရရှိမယ့်နှစ်ဖြစ်နေပါတယ်။ဌာနအတွင်းပြိုင်ဆိုင်မှုတွေဒါမှမဟုတ်စီးပွားရေးလုပ်ငန်းတွေမှာပြိုင်ဆိုင်မှုတွေရှိခဲ့တယ်ဆိုရင်လည်းအင်္ဂါသားသမီးတွေအနေနဲ့အောင်မြင်မဲ့အချိန်နှစ်တစ်နှစ်အဖြစ်သတ်မှတ်နိုင်ပါတယ်။ပြိုင်ဆိုင်မှုများလေးအောင်မြင်မှုများလေးလူသားမှတ်ထားလိုက်ပါဆိုပြီးတော့ဆရာကြီးကဟောပြောပေးထားပါတယ်နော်။ဒါ့အပြင်အင်္ဂါနေ့နဲ့ပိုင်ရှင်တွေကဒီနှစ်ကငွေကြေးအဆင်ပြေပြီးတော့ကြည်ကြည်တဲ့ကျောင်းဝချမ်းသာမဲ့အချိန်ကိုရောက်ရှိတဲ့နှစ်ဖြစ်နေပါတယ်။အရက်လေးမျက်နှာကနေငွေတွေတလောစီးဝင်လာပြီးတော့လက်ပြားမှာငွေသီးမဲ့အချိန်ကာလလည်းဖြစ်နေပါတယ်။အရင်ကအဆင်မပြေဖြစ်ခဲ့တာတွေကဒီနှစ်မှာတော့အားလုံးအဆင်ပြေပြီးတိုးတက်ကြီးပွားသွားမှာဖြစ်တာကြောင့်ဖရာတရားမမေ့မလျော့ပဲပူဇော်ပွားများမယ်ဆိုရင်တော့ပို့ပြီးတော့တောင်ကြီးပွားမဲ့နေနံနေပါဆိုပြီးနာမည်ကြီးပေတင်ဆရာကြီးကအခုလိုဟောကိန်းတစ်ခုကိုအတိအကျပြပြသားသားဟောပြောပေးလိုက်တာပဲဖြစ်ပါတယ်။ဒါကြောင့်အင်္ဂါသားသမီးတွေအနေနဲ့အပြိုင်ဆိုင်ကြားတွေကနေကြီးပွားတိုးတက်မဲ့အချိန်ကိုရောက်နေပြီဖြစ်တယ်လို့ဟောပြောပေးလိုက်တဲ့ပေတင်ဆရာကြီးရဲ့ဟောကိန်းနဲ့ပတ်သက်လို့အခုဗီဒီယိုကိုကြည့်နေတဲ့ပရိသတ်ကြီးတို့ရောဘယ်လိုများထင်ကြပါလဲ။ဒီဗီဒီယိုလေးကိုကြည့်နေကြတဲ့သူတွေထဲမှာအင်္ဂါသားသမီးတွေပါဝင်နေဆိုရင်တော့နှစ်သက်မှာပို့ပြီးတော့ကံကောင်းပါစေလို့မှတ်ချက်လေးရေးပြီးတော့ဆုတောင်းပေးခဲ့ကြပါအောင်ရှင်။